စည်ရဲတဲမမှုတွေရှိနေတဲ့ကြားပြင်းတဲ့ဒီမော့ဆိုမြို့နယ်စံပြ6မိုင်ကျော်မှာရှိခါပြန်ယူတဲ့အရသာတဲ့အုပ်ဟာစစ်ကောင်စီတပ်တွေရဲ့တပ်ဖြတ်တာကိုခံခဲ့ရတယ်လို့ကရင်ပြည်မျိုးသားများကကွယ်ရေးတပ် KNB ရဲ့ပြောရေးဆိုခွင့်ရှိသူကမြန်မာနောင်းကိုပြောပါရယ်။ရွာတွေကိုရှိခါပြန်ယူတဲ့အရသာ2ဦးနဲ့2ဦးကိုစစ်ကောင်စီတပ်ကဖမ်းဆီးခဲ့ပြီးနောက်တပ်ဖြတ်ခဲ့ကကျန်တဲ့အုပ်ကိုတနက်နေ့လိုက်လံပစ်ခတ်ခဲ့တာကြောင့်ခေါင်းမှာဒဏ်ရာရရှိခဲ့တယ်လို့သူကဆက်ပြောပါရယ်။ရှိခါပြန်ယူရင်းဖြစ်သွားတဲ့ဟာပါဒါကတည်းကယူရင်းနဲ့စစ်ကောင်စီကဆောင်လိုက်တဲ့ဟာပါ။ဒီဟာကမဖြစ်တဲ့ဟာပါ။ဒီကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒါကလုံလုံနဲ့လူတာကောင်းလည်းဖြစ်နေပြီပေါ့နော်။စစ်တပ်ကတော့ညီလာမျိုးစုံနဲ့လူထုကိုပြင်းနဲ့ပြစ်တာနေတဲ့ကိစ္စတွေညတန်းကရဖို့လိုတယ်။ဒါကိုဟိုမှတ်တမ်းပြင်ထားပါတယ်။ဒီလောက်ရတွေကမှတ်ရတဲ့လောက်ရတွေဖြစ်တွေ့လက်ခံနိုင်တာလုံးဝမရှိဘူးဆိုတော့ကျွန်တော်တည်ငြိမ်ပြောချင်တယ်ခင်ဗျ။ဟုတ်စစ်ကောင်စီတပ်ရဲ့ပြစ်ဒဏ်တာကိုခံရတဲ့သူဟာအသက်50အရွယ်လောက်ဖြစ်ပြီးရွာထဲမှာသူ့ကိုကြော်ဟင်းလို့ခေါ်ကြကရိုးရိုးသားသားလုတ်ကင်စားတဲ့သူတယောက်ဖြစ်တယ်လို့တိစုံသူနဲ့တရွာထဲမှာနေထိုင်သူတဦးဖြစ်တဲ့ဒေါ်ဂျင်းနီကဆိုပါတယ်။သူကတအားအကိုရလေးရွာထဲမှာသူပြတ်ပြောရမလို့မျိုးနဲ့ဟိုခင်းခွဲဖို့လို့လက်လိုက်ခွဲကူတယ်မြောင်းသူ့ကိုလို့ကူတယ်အဲ့လိုမျိုးလေးပေါ့။ဒီသူများပြေးစားတဲ့ဟာစားတယ်ဓာမီကြီးတွေပြစားလို့စားတဲ့လူတယောက်ပဲ။ဆုံးသွားတဲ့ကိုကလည်းအရင်ရိုးသားပြီးပြေးစားတဲ့လူတယောက်လေအဲ့ဒါနော်အပူစီရင်တရားကိုတစ်ပတ်သွားစတာမျိုးပေါ့နော်သူရက်ဆက်ကျန်ရှောက်လွန်တလားလို့ဆရာတာတိမ်ပြီးအချိန်ကစပြီးလက်ရှိအချိန်ထိကင်းဒီဒေတာမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့လက်ချက်ကြောင့်အပြစ်မဲ့ရသားပြည်သူ80ကျော်တည်ဆုံးခဲ့ပြီဖြစ်တယ်လို့တွတ်တက်သောကင်းဒီပြည်သူအင်အားစု PKPF ကသတင်းထုတ်ပြန်ထားပါတယ်လက်ရှိအချိန်မှာကြားပြည်နယ်ဟာစင်ရေးတက်မှတ်နေတာကြောင့်ပြည်သူတွေတတိနဲ့တွာလာနေထိုင်ကြဖို့နဲ့တော်လဲကိုဦးဆောင်တဲ့သူတွေရဲ့လှုပ်ဆောင်မှုတွေဟာလည်းလူထုအတွက်ဖြစ်ဖို့လိုတယ်လို့ KNB ရဲ့ပြောရေးဆိုခင်ရှိသူကဆိုပါတယ်ကျွန်တော်တို့ပြည်နယ်မှာရှိတဲ့လူထုတွေကဒုက္ခတွေတော်တော်များရောက်နေတယ်။အောက်နေကြပြီပေါ့လေ။လူထုတွေကတော့တော်တော်လေးဝတ်တမ်းဝင်ကြည့်နေပါပြီ။ဒါပေမဲ့ကျွန်တော်တို့ဟိုဥဆောင်လုပ်နေတဲ့သူတွေအပိုင်းမှာပဲတက်မတော့တယ်။ဒီနိုင်ငံကိုအကောင်းမှုပြန်ပြီးဆောင်မယ်ဆိုလက်ရှိဒါအစိုးရကတော့အင်းဒီအစိုးရရဲ့အခန့်ကဏ္ဍကပြုစုကြိုးတွဲပေါ့နော်။ဒါပို့ပြီးတော့ပေါ်နေလာဖို့လိုတယ်။အော်ဘလာကိုရနေကစစ်ကောင်စီတပ်နဲ့ကင်းဒီမျိုးသားတပ်မတော် KA ကင်းဒီမျိုးသားများကာကွယ်ရေးတပ် KNR ရဲ့စတဲ့ပူးပေါင်းတပ်တွေအကြားထိတွေ့တိုက်ပွဲနှစ်ကြိမ်ဖြစ်ပွားခဲ့ပြီး KNR ရဲ့ဘက်က2ဦးတန်ရာရရှိခဲ့ကစစ်ကောင်စီဘက်ကထိခိုက်ဒဏ်ရာရရှိတာတွေတေဆုံးတာတွေရှိတယ်လို့လည်းသိရပါဗျ။ဒါ့အပြင်အော်ဘလာဆယ်နေကလည်းဖရူဆိုမြို့နယ်ထားလိုက်ကျွရအနားမှာတိုက်ပွဲဖြစ်ပွားခဲ့ပြီးစစ်ကောင်စီဘက်ကထိခိုက်တေဆုံးတာတွေလည်းရှိနေပါတယ်ခင်ဗျာ။